ရယ်ပထမဦးဆုံးအနေနဲ့ပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့သတင်းကတော့ Tyson Fury နဲ့မကြေပွဲထိုးတက်မဲ့ click ကိုဆွဲတင်ကြရပဲဖြစ်ပါတယ်အသက်39နှစ်အရွယ်ရှိပြီဖြစ်တဲ့ Ukraine လက်ဝှေ့အကျော်မော် Klitschko ကတော့ပြီးခဲ့တဲ့ရက်ပိုင်းက Britain က Tyson Fury ကိုရှုံးနိမ့်ပြီးတော့လွှဲပြောင်းပေးအပ်ခဲ့ရတဲ့ Champion ဆုတွေအတွက်ဆိုလို့ရှိရင်တော့မကြေပွဲပြန်လည်ထိုးတက်မှာဖြစ်တယ်လို့ပြောကြားခဲ့ပါတယ် Klitschko ကတော့17နှစ်အတွင်းမှာပထမဦးဆုံးသောရှုံးပွဲအဖြစ်ကို Tyson Fury ကိုရှုံးနိမ့်ခဲ့ပြီးတော့ WBA, IBF နဲ့ WBO Champion ဆုတွေကိုလွှဲပြောင်းပေးခဲ့ရတာဖြစ်ပါတယ်။ဒါ့အပြင်သူ့ရဲ့19ပွဲဆက် Champion ကာကွယ်ထားမှုဟာလည်းရက်တက်သွားခဲ့ရပြီးတော့ကစားသမားဘဝ4ပွဲမြောက်ရှုံးပွဲတွေ့ကြုံခဲ့ရတာလည်းဖြစ်ပါတယ်။သူတို့နှစ်ဦးဟာဆိုလို့ရှိရင်တော့ချုပ်ဆိုထားတဲ့စာချုပ်အရမကြေပွဲထိုးသက်ခွင့်ရရှိရလည်းဖြစ်ပါတယ်။ Klitschko ကတော့ကမ္ဘာ Champion 2ကြိမ်ဖြစ်ခဲ့ပြီးတော့2009ခုနှစ်ကနေ2003ခုနှစ်ထိတစ်ကြိမ်နဲ့2004ခုနှစ်ကနေခုဒီနှစ်ထိဆိုရင်တော့ကမ္ဘာချန်ပီယံအဖြစ်ရပ်တည်နိုင်ခဲ့တာပဲဖြစ်ပါတယ်Tyson Fury ဘက်ကဆိုလို့ရှိရင်တော့ Klitschko ကိုဒါမကြေပွဲထိုးတက်ဖို့အတွက်ဒီထိုးတက်မှုအတွက်ပေါ့နော်ဒါတောင်းဆိုမှုอ่ะဆိုလို့ရှိရင်တော့သတင်းကောင်းတည့်ရဖြစ်ခဲ့ပြီးတော့ရလက်ပိုင်းရပြောင်းလဲမှာမဟုတ်ဘူးလို့လည်းပြောကြားခဲ့ပါတယ်။ဒါပြင်သူတို့နှစ်ဦးอ่ะဆိုလို့ရှိရင်တော့အပြန်လန်ဒါဆွေးနွေးမှုတွေအပြီးမှာမကြေပွဲထိုးတက်ရမယ့်ရက်ကိုလည်းထုတ်ပြန်သွားမှာပဲဖြစ်ပါတယ်။ဒါကတော့ Tyson Fury နဲ့မကြေပွဲထိုးတက်မဲ့ Klitschko ဆွဲသတင်းချောင်းအရကိုတင်ဆက်ပေးခဲ့ရပါ